မင်္ဂလာပါရှင်။ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါ။မြန်မာနိုင်ငံသတင်းတွေ၊ကမ္ဘာသတင်းတွေနဲ့အတူအခစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်။အခြေခံပညာကျောင်းတွေမှာအချိန်ပိုအကြောင်းပြပြီးအခကျင်းငွေရယူကာကျူရှင်တင်နာတွေမလုပ်ဖို့အတွက်စစ်ကောင်စီပညာရေးဌာနကညွှန်ကြားလိုက်တယ်လို့အခြေခံပညာတိုင်းဝိုင်းကနေသိရပါတယ်။လက်ရှိမှာအခြေခံပညာကျောင်းမတက်ခင်တဲ့ကျောင်းစင်းချိန်တွေမှာအတန်းပိုင်ဆရာမတွေကကျောင်းသားတွေထံကနေငွေကြေးကောက်ခံပြီးလိုအပ်ချက်ရှိနေတဲ့ကျောင်းသားကျောင်းသူတွေကိုအချိန်ပိုအဖြစ်သင်ကြားနေတာတွေကိုပြုလုပ်လျက်ရှိတဲ့အပေါ်အဲ့ဒီပညာရေးဌာနကအဲ့ဒီလိုမလုပ်ဖို့အတွက်ညွှန်ကြားလိုက်တာလည်းဖြစ်ပါတယ်။မလိုက်နိုင်ရင်အရေးယူမယ်ဆိုတာတော့မပါဘူးလို့အထက်ကတဲ့အင်စိန်ကဆရာမတူကပြောပါတယ်။ဒီလိုကျူရှင်တင်နေတဲ့အပေါ်မှာကျောင်းအုပ်ကြီးတွေအနေနဲ့ကျမတ်ဆောင်ရွက်ရမှာဖြစ်ပြီးဆောင်ရွက်ပြီးစီးတဲ့အခြေအနေတွေကိုမြို့နယ်ပညာရေးမှူးရုံးတွေကိုပြန်လည်တင်ပြရမှာဖြစ်တယ်လို့သိရပါတယ်။ကျောင်းထဲမှာမတင်ရရင်အိမ်မှာခေါ်တင်ကြလိုက်အောင်မယ်လို့ရန်ကုန်တိုင်းဒေသကြီးပညာရေးမှူးရုံးကအရာရှိတဦးကပြောပါတယ်ရှင်။ဒီပကိုလုံတမာဆစ်လှုပ်ခွင့်အကျိုးဆောင်လိုင်စင်ရယူထားတဲ့အေဂျင်စီအရေးအတွက်ဟာ900နီးပါးအထိရှိလာပြီလို့စစ်ကောင်စီလုံတမာဝန်ကြီးဌာနကထုတ်ပြန်ပါတယ်။ဒီပအလောက်ကိုင်းအေဂျင်စီအရေးအတွက်ဟာအောက်တိုဘာလ31ရက်အထိ498ခုထိရှိလာတာဖြစ်ပြီးအနာမသိန်းငင်ကအေဂျင်စီ300လောက်ပဲရှိခဲ့တာပါ။အနာသိမ့်ပြီးနောက်ပြပအလောက်ကိုင်းအေဂျင်စီလိုင်စင်လျှောက်ထားတာတွေကတချိန်တို့မြင့်တက်ခဲ့ပြီးအေဂျင်စီတွေဖောင်းပွလာတာနဲ့အမျှပြပအလောက်သမားဆစ်လွှတ်ရေးကိစ္စရပ်တွေမှာပြဿနာပေါင်းစုံဖြစ်ပေါ်လာတယ်လို့အေဂျင်စီလုပ်ငန်းရှင်တချို့ကပြောပါတယ်။ဒီလောကအကြောင်းထက်ထဲဝဝင်မသိဘဲပတ်စံရှိလို့ဝင်လာကြတာတွေများတယ်လို့အမည်မဖော်လိုတဲ့အလောက်သက်ရင်ပြပအလောက်ကိုင်းအေဂျင်စီလုပ်ငန်းရှင်တဦးကပြောပါရယ်အခုလိုပြပအလောက်ကိုင်းအေဂျင်စီတွေတိုးလာချိန်မှာပဲစစ်ကောင်စီလုံတမာဝန်ကြီးဌာနကအေဂျင်စီလိုင်စင်အမခံကြီးတိုးကောက်ဖို့ပါပြင်ဆင်လာတာရှိပါရယ်လက်ရှိပြပအလောက်ကိုင်းအကျိုးဆောင်လိုင်စင်ကြီးအတွက်လိုင်စင်အမခံကြီးကျပ်သိန်း250အစားကျပ်သိန်း1000နဲ့ထိုင်းလိုင်စင်အတွက်လိုင်စင်အမခံကြီးကျပ်သိန်း50အစားကျပ်သိန်း200ဒုကောက်ဖို့အဲ့ဒီဝန်ကြီးဌာနကအရထားတာဖြစ်ပါတယ်။အေဂျင်စီတွေဘက်ကပြပအလောက်ကိုင်းကျိုးဆောင်လိုင်စင်ကြီးအတွက်ကျပ်သိန်း400နဲ့ထိုင်းလိုင်စင်အတွက်ကျပ်သိန်း100ပဲပြောင်းလဲသတ်မှတ်ပေးဖို့ပြန်လည်တင်ပြထားတယ်လို့အေဂျင်စီတာဝိုင်းကဆိုပါတယ်။အဲ့ဒီလိုင်စင်အမခံကြီးဟာလုပ်ငန်းမရမချင်းထောက်ယူသုံးစွဲခွင့်မရှိဘဲငွေလည်းပတ်မရတဲ့အတွက်အကျပ်ရိုက်စရာဖြစ်စေတယ်လို့သူတို့ကပြောပါတယ်။ပုဂ္ဂလိကပြပအလောက်ကိုင်းအေဂျင်စီတွေအနေနဲ့ထိုင်းမလေးရှားစင်ကာပူဂျပန် UAE မကာအိုစတဲ့နိုင်ငံတွေစီလုံတမာအဓိကဆင်လွှတ်နေတာဖြစ်ပြီးအစိုးရပြပအလောက်ကိုင်းအေဂျင်စီ POEA ကတောင်ကိုရီးယားနိုင်ငံကို EPS လုပ်သားတွေဆင်လွှတ်ပေးနေတာဖြစ်ပါရဲ့ရှင်မြမအရေးမှာတရုတ်နဲ့အနောက်နိုင်ငံတွေအားပြိုင်မှုထင်ရှားလာတာဟာစစ်ကောင်စီပြုတ်ကျပြီးတော်လှန်ရေးအောင်ဖို့အတွက်အကွက်ပေါ်လာတာဖြစ်တယ်လို့မြမအရေးကျွမ်းကျင်သူဒေါက်တာလှကျော်စောကတုံ့သက်ပါတယ် MOGE ကိုအနောက်အင်အားစုတွေအပြင် NUG ရဲ့မိတ်ဖက်နိုင်ငံတွေအားလုံးကပိတ်ဆို့အရေးယူတာတွေပြုလုပ်ဖို့ဆက်လက်စ조사နေတယ်လို့ NUG သမရယုံတာဝန်ရှိသူကပြောပါတယ်ဒီသတင်းကိုသုတချမ်းသာပေးပို့ထားပါတယ်ရှင်အောက်တိုဘာ29ရက်နေ့ကစတင်ခဲ့တဲ့မြောက်ပိုင်းမဟာမိတ်သုံးဘွဲ့ရဲ့ထိုးစစ်ဟာရပ်ပိုင်းတွင်မှထိရောက်အောင်မြင်မှုတွေရှိခဲ့ပြီးစစ်ကောင်စီအထိနာခဲ့တာပါဒီလိုရပ်ပိုင်းတွင်မှရှမ်းနယ်မန္တလေးနယ်စပ်နောင်ချိုမြို့အထိစစ်စင်ရေးအောင်မြင်ခဲ့တဲ့အတွက်တရုတ်နိုင်ငံရဲ့ပံ့ပိုးမှုနဲ့တွန်းအားတွေရှိနေတယ်ဆိုတဲ့ခန့်မှန်းချက်တွေလည်းထွက်ပေါ်ခဲ့ပါတယ်တစ်တုံညာနှစ်ခွန်စစ်စင်ရေးဟာရှမ်းတရုတ်နယ်စပ်ခြေဆိုင်ကိုကန်တပ်ဖွဲ့ MNDAA ကမြန်မာစစ်တပ်နဲ့ကာလရှည်ရှိခဲ့တဲ့နယ်မြေပိုင်ဆိုင်မှုပြဿနာပေါ်အခြေခံခဲ့ပြီးမဟာမိတ်တွေဖြစ်တဲ့တအံမျိုးသားလူမျိုးရေးတပ်မတော် TNL နဲ့ရခိုင်တပ်တော် AA တို့ကစစ်ကူပေးတဲ့အခြေအနေဖြစ်တယ်လို့မြန်မာရေးသုံးသပ်သူဒေါက်တာလှကျော်စောကပြောပါတယ်အောက်တိုဘာ31ရက်နေ့ကနောက်နိုင်ငံတွေရဲ့ MOGE ပေါ်ရေးယူပိတ်ဆို့တာတွေပြုလုပ်ချိန်ဟာမြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေရဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးအကောင်းချိန်နဲ့တိုက်ဆိုင်ခဲ့ပြီးစစ်ကောင်စီအတွက်အထိနာစေတဲ့ထိုးနှက်ချက်ဖြစ်ခဲ့ပါတယ်ဒီတော်လိုင်းရေးမှာတရုတ်ကသူ့လူဝင်ကြီးအုပ်သွားမှာဆိုတော့သူတို့ကလည်းဝင်ပြီးပါလာတာပေါ့ကောင်းတဲ့ကိစ္စကျမကတော့ကျမပြည်သူတွေဘက်ကပဲကြည့်ရတယ်ကျမကအမပြည်သူတွေအတွက်ကောင်းတယ်ဆိုကျမလက်ခံတာပဲဒီဟာကအနောက်နိုင်ငံမို့လို့ကျမကဆန့်ကျင်မှာမဟုတ်ဘူးပေါ့ဒါဟာစစ်ကောင်စီပြုတ်ရေးအတွက်နီးနာတစ်ခုဖြစ်တယ်လက္ခဏာတစ်ခုဖြစ်တဲ့အတွက်ကျမထောက်ခံတယ်နိုင်ငံကြီးတွေကြာကျမပြောဖို့မများဘူးကျမတို့နိုင်ငံကနိုင်ငံငယ်လေးဖြစ်တယ်အဲ့တော့နိုင်ငံကြီးတွေကြာကတင်ပြပြီးွားကြာအကွက်တွေကိုကျမတို့ရှာတာမှာဆိုအဲ့ဒါအကွက်ပဲလေသူများတရုတ်ပါလာမှာကြောက်တော့တရုတ်ဩဇာကြီးကောင်းမှာဆိုတော့သူတို့လည်းအနောက်နိုင်ငံကလည်းဝင်လာရတာပေါ့ဗျအဲ့ဒါကောင်းတဲ့ကိစ္စပဲကျမတို့ဒေါ်လာကြီးတော့ကောင်းတယ်လေ
စေအာနာရှင်စနစ်ကိုတိုက်ဖြတ်ပြီးမှသာကျမတို့ဂျန္နာတွေကိုယ့်အကူရှင်းတာပေါ့ဒါတိုင်းရင်းသားကောင်းဆောင်တယောက်တောင်ပြောသေးတယ်စေအာနာရှင်စနစ်မရှိဂျန္နာကျွန်တော်တို့မောင်းမအချင်းချင်းကြဖြစ်တဲ့ကိစ္စပဲတဲ့ရှင်းလို့ရပါတယ်တဲ့အမှန်ပဲကျမထောက်ခံတယ်အဲ့ဒါအမေရိကန်ပြည်ထောင်စုကမြန်မာပြည်နယ်နဲ့တဘာဝတန်းငွေလုပ်ငန်း MOGE ကိုအောက်တိုဘာ31ရက်နေ့မှာငွေကြေးဝန်ဆောင်မှုဆိုင်ရာတာမြင့်ချက်ထုတ်ပြန်ခဲ့ပြီးအမေရိကန်၊ကနေဒါတို့နဲ့အတူ UK နိုင်ငံကစစ်ကောင်စီကိုလက်နက်တင်သွင်းဖြန့်ဖြူးပေးသူတွေနဲ့ငွေကြေးထောက်ပံ့နေသူ5ဦးစီးပွားရေးလုပ်ငန်းတစ်ခုလိုကိုပြစ်မှတ်ထားတံခတ်ပိတ်ဆို့မှုအသစ်တွေချမှတ်ခဲ့တာပါ။ NUG လူခွင့်ရေးဆိုင်ရာပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းဦးဆောင်တဲ့ NUG ကိုယ်စားလှယ်အဖွဲ့ဟာအောက်တိုဘာ30ရက်နေ့ကကနေဒါဒုတိယနိုင်ငံရေးဝန်ကြီး Mr. David Morrison နဲ့တွေ့ဆုံခဲ့ပြီးနောက်ပိုင်းမှာနောက်နိုင်ငံတွေရဲ့စစ်ကောင်စီကိုအေးအေးယူပေးဆိုတဲ့ကြေညာချက်တွေဇက်တိုက်ထွက်ပေါ်ခဲ့တာဖြစ်ပါတယ်ကျွန်တော်တို့လည်းတွေ့ဆုံပြီးတဲ့ဆိုတာထုတ်လာတဲ့ဆန်ရှင်ကြီးလည်းတွေ့ပါလိမ့်မယ်ကျွန်တော်တို့ရဲ့တရက်တူပြောချစကားတွေကိုလေးနဲ့သုံးသပ်ပြီးတော့သူတို့ဆုံးဖြတ်ချက်တွေချတယ်ဆိုတာတွေ့နိုင်ပါတယ် MOG လည်း United States ကချတဲ့ဟာတွေ့ပါတယ် EU ကလည်းချထားပြီးပါပြီကနေဒါကလည်း MOG ရဲ့ထိတ်တန်းခေါင်းဆောင်တွေကိုပေးဆိုအေးအေးမှုတွေချပြီးပါပြီ MOG တစ်ခုလုံးကိုဝိုင်းဝန်းပြီးတော့နိုင်ငံနိုင်ငံတွေကပေးဆိုအေးအေးယူမှုပြုဖို့အတွက်ဆက်လက်တောင်းဆိုတယ်ဆိုတာပြောချခြင်းပါတယ်မြောက်ပိုင်းမဟာမိတ်သုံးဘွယ်တွေကကိုကန်တပ်ဖွဲ့ MNDA ဟာနှစ်ပေါင်း30ကျော်မြန်မာစစ်တပ်နဲ့ထိတွေ့မှုတွေရှိခဲ့တာဖြစ်ပြီးလက်ရှိအချိန်မှာမဟာမိတ်ဗျူဟာကိုအကောင်ဆုံးအသုံးပြုနိုင်ခဲ့တာမြန်မာစစ်တပ်ဟာအာဂရီလိုက်ဆောင်မှုကိုပဲပြုလုပ်နေခဲ့ပြီးတိုက်ခိုက်ရေးစွမ်းရည်ကျဆင်းနေတာပြည်သူတရက်လုံးရဲ့စံကျင်မှုကိုခံနေရတာစတဲ့ချက်တွေကြောင့်ရက်ပိုင်းအတွင်းမှာအခုလိုအောင်မြင်မှုတွေရခဲ့တာဖြစ်တယ်လို့မြန်မာရေးသုံးသပ်သူဒေါက်တာလကျော်စောကသုံးသပ်ပါတယ်ခေတ်ဆက်ဆက်မှာဒီတိုက်ရေးခိုင်ရေးကကျတာဟုတ်ကင်ညွန်ပြောခဲ့တဲ့အနှစ်20အပြစ်ခံရဆေးရေးမှာစစ်တကလုံးဝကိုကျသွားပြီတခုကနော်တိုက်စိတ်ခိုက်စိတ်ကိုမရှိတော့နှစ်တမှုတွေအနေနဲ့ကတိုက်ရေးခိုင်ရေးတဲ့သူတို့အိတ်တဲ့သူတို့ငွေထွက်ဖို့ပဲလုပ်တာလေခမရဟိုတနေ့ရတော့ကြီးမိုးမြင့်ထွန်းပိုးချုပ်ကြီးနဲတဲ့အမှုတွေကပေါ်လာတာအဲ့တော့ဒီစစ်တကအဲ့လောက်ပျက်စီးနေတာပါတယ်ဒါကြောင့်ဒီလောက်မြန်အဲ့တော့တရုတ်ပါသည်ဖြစ်စေမပါသည်ဖြစ်စေကျမတို့တော်တိုင်းကြီးကတော့မဟုတ်ချအောင်ပါအဲ့တော့တရုတ်ကိုကြောက်တယ်ထားပါကြောက်တယ်ပဲထားကျွန်တော်တို့ဗမာပြည်ရဲ့အရေးခင်းကိုအဆုံးဖြတ်ပေးမှာဗမာပြည်သူလူထုပဲတရုတ်ပါသည်ဖြစ်စေမပါသည်ဖြစ်စေဒီပွဲတော်ကိုကျွန်တော်တို့ပြီးအောင်တိုင်ပါနိုဝင်ဘာ2ရက်နေ့ထိမှတ်တမ်းတွေရမြောက်ပိုင်းမဟာမိတ်အဖွဲ့တွေဟာချင်းရွှေဟော်ဖောင်းဆိုင်သိန်းကြီးကျူကုတ်မြို့လေးမြို့ကိုသိမ်းယူထားပြီးစစ်ကောင်စီကစခန်းပေါင်း90ကျော်အထိလက်လွတ်ခဲ့ရပါတယ်ကျွန်တော်တုဒ္ဒချမ်းသာပါဒီပီပီယုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်